ဒီလိုမျိုးလုပ်ဖို့အတွက်ကမိသားစုစာဝင်းတွေရေးရှိတယ်။50ရောင်းရမလား။ဘာလို့ရမလဲဆိုတဲ့အမျိုးပေါ့နော်။အဲ့တော့နောက်တစ်ခုဘုံရတခါလေးပဲမေးလိုက်ဒါကဥစားငွေချင်းဆိုဒီအပြင်ကငွေချင်းတွေပေါ့ပြန်ငွေချင်းတွေနဲ့ဒီကိစ္စတွေပြောပြပြီဆိုရင်တယောက်နဲ့ယောက်လောက်ရှိပြီနည်းနည်းတော့စကားများရစကားများရဆိုတော့သူတို့ကကျတော့စစ်တပ်ကိုလုံးဝအမြင့်ပြတ်မဲ့လမ်းကြောင်းပေါ့နော်အဲ့အဲ့လိုပြောချင်တာကကျွန်တော်ကကျတော့ကျွန်တော်တယောက်တည်းအမြင်ရဆိုရင်ကျွန်တော်ကတော့စစ်တပ်ကိုအမြင့်ပြတ်အောင်လုပ်ဖို့ကမလွယ်ဘူးကျွန်တော်တယောက်တည်းရဲ့အမြင်ကကျွန်တော်ဒါပေမဲ့အဲ့ဒီကျွန်တော်အမြင်ကိုဒီအပြင်ငွေချင်းတွေနဲ့ပြောရင်သူတို့ကအဲ့ဒါကိုလက်မခံဘာလို့ညှိနှိုင်းရမှာလဲဘာလို့ဥစားပြန်မှာအမြင်ဖြတ်တိုက်မယ်ဆိုတော့ပဲသူတို့ကပြောကြဗျာကျွန်တော်ကကျွန်တော်တိုက်လို့မရနိုင်တော့နိုင်လိမ့်မယ်ဒါပေမဲ့အမြင်ပြတ်နိုင်တယ်ဆိုတာမျိုးကတော့မရှိနိုင်ဘူးဒါငါစစ်တပ်ကိုကောင်းတာပြောတာလို့မဟုတ်ဘူးအဲ့လိုပဲစစ်တပ်ကလည်းကျွန်တော်တော်လန်ရေးဦးတော့အမြင်ပြတ်အောင်တော့မလုံနိုင်ဘူးနှစ်ဖက်လုံးကအဲ့လိုတော့မလုံနိုင်ဘူးပေါ့နောက်ဆုံးကြရင်တော့စပွဲပိုင်းမှာပဲပြီးသွားမယ်ဒါပေမဲ့စပွဲပိုင်းမှာပြီးတဲ့ချိန်တော့မှကိုဘကအသာစီရနေတဲ့အချိန်မှာဆွေးနွေးတာကတော့အကောင်းဆုံးဆိုတာမျိုးကျွန်တော်ပြောတာမျိုးရှိတယ်ဘုရားကျွန်တော်သိကျင်တာကြတော့အဲ့လိုအခြေအနေမျိုးကျွန်တော်တို့အမှန်တိုင်းပြောရင်ကျွန်တော်တို့လည်းဓာကြီးရပြီးစေခြင်းပဲတေးရည်ခြေရည်ကိုအမှန်တိုင်းပြောရင်တော့မကြိုက်တော့ဘူးဗျာဒါပေမဲ့လည်းစစ်တပ်ကခေါင်းမာနေလို့ဆိုတော့ဆက်လုပ်ရအဲ့လိုစပွဲပိုင်းမှာပြီးဖို့အတွက်ဆိုရင်နောက်ထပ်အခုဆိုရမခါကြသွားပြီနောက်ထပ်ဘာတွေဘယ်လိုထက်ကြရင်အဲ့အချိန်တွေရောက်လာနိုင်အဲ့တော့တခုပြောပြမှာပေါ့နော်ဒါချမ်းမင်းမေးတဲ့မိကုံးကဒီကောင်ကမိကုံးနှစ်ခုလုံးကတော်တော်ကောင်းတယ်တော်ကောင်းပြန်ဒီစသချင်းပြောရရင်တော့စစ်တပ်ကဟောပေါ့1948နော်1948ဇန်နဝါရီ4ရက်နေ့မှာမြန်မာနိုင်ငံကြီးကလွတ်လပ်စရာကြလွတ်လပ်ရပြီးတော့မှမြန်မာတပ်မတော်ကြီးကတပ်မတော်တစ်ခုတည်းနဲ့ဒီမြန်မာနိုင်ငံမှာစပြီးတော့မှတပ်မတော်တစ်ခုတည်းနဲ့ဟိုဖြစ်ဒါပေမဲ့အဲ့1948မှာပဲဘာကဘာလို့တောက်ခုခဲ့နော်တောက်ခုခဲ့1948ကဘာကဘာတောက်ခုတယ်အဲ့ရနေပြီးတော့မှဒီဘာလဲဟိုရဲဘော်ဖြူရဲဘော်နီလာဘာလဲအဲ့လိုတွေ꽌ကြတယ်အဲ့꽌ပြီးတော့မှအဲ့ကနေအစိမ့်မော်မာတွေ꽌ပြီးတော့မှ KNU တို့ဒီဟိုဟာတို့ KIA တို့အကုန်လုံးနေဟိုဖြစ်ခဲ့1948ကနေပြီးတော့မှအာနာသိန်းနဲ့2021ထိနော်အဲ့မှာဂျာကာလာမှာဘာဖြစ်ခဲ့လဲဆိုတော့ခွန်နမိုင်ဆိုးရအောင်ဖြစ်ခဲ့တယ်စစ်တပ်ကနော်ခွန်နမိုင်ဆိုးရရန်ကုန်လေးတဝိုက်ပဲကြံပြီးတော့မှလုံးဝကိုဒါအင်းစိန်မှာဆိုလို့ရှင်ဟိုမှာဗာလေရေတက်ကဟိုဒူးရကံမွေးတယောက်ဆိုလို့ရှင်ဒီစစ်သမိုင်းပြားတဲ့ထဲမှာသူကရှင်းပြရလေဒီကတပြက်စီအမြောက်လို့ခေါ်တယ်ပေါ့နော်ဒီတပြက်စီအမြောက်ကြီးကရန်သူကိုဘလို့တိမ့်စီပြီးတော့မှဒီတပြက်စီလဲလို့တိမ့်ထုတ်ပြီးတော့မှဘလို့ပြစ်ခဲ့ပြီးလို့ဆိုတဲ့ဟာအထိခွန်နမိုင်အစိုးရဖြစ်သည့်အထိစစ်တပ်ကနော်အဲ့ဒီကနေပြီးတော့မှခွန်နမိုင်အစိုးရကနေသူတို့ပြန်ပြီးတော့ဟွာပြလိုက်တယ်မြန်မာတနေငံလုံးကိုစစ်တပ်တွေပြန်ပြီးတော့ပြန်လဲဖျန့်ကျက်လို့ရအောင်အထိသူတို့အလုပ်လုပ်ခဲ့တယ်အဲ့တော့1948ကနေပြီးတော့မှဟိုအထိအခု2021အာနာသိန်းဒီအထိစစ်တပ်ကအိမ်မနာအားကောင်းခဲ့ဒါပေမဲ့အဲ့ဒီတော်လိုင်းတပ်ဖွဲ့တွေသူတို့ပြောတဲ့တောင်ကျန်းသူကိုအမိပြတ်ချိန်မုံနိုင်ခဲ့ရလားနှစ်ပေါင်းကြီးနော်နှစ်ပေါင်း48ကနေ2021အထိအဲ့တော့အခု3နှစ်လေးနဲ့ငါတို့ကသူတို့ကိုအမိပြတ်လို့ရမရဘူးအဲ့ညီလေးပထမမေးတဲ့မေးခွန်းပေါ့နော်အမြင့်ဖြတ်လို့တော့မရဘူးဒါပေမဲ့စနစ်ဖြတ်လို့တော့ရကြဆုံးအောင်တော့လုပ်လို့ရမယ်တယောက်မကြံစစ်တပ်တယောက်မကြံငါတို့ကအကုန်လုံးအပြီးပိုင်ဟိုဟာဖြစ်ပလိုက်လို့မရဘူးတည်ဆုံးအောင်လုပ်ပလိုက်လို့မရဘူးအဲ့တော့ပြီးွားလို့ရှိရင်တို့ရဲ့ရန်နေရာကြီးကိုငါတို့တော်လိုင်းပြီးတဲ့တနေ့ကျရင်ငါတို့ကရန်နေရာပြန်လည်ပတ်မယ်ဆိုလို့ရှိရင်တို့အထဲမှာတကယ်ပကတိအခုရှိရလူတွေလို့လေဘာကြောင့်လို့လဲဒီတက်မှာဘယ်လိုတွေလေပတ်နေလဲရမငွေတွေဘယ်လောက်ရှိလဲနိုင်ငံတော်မင်းတို့ပတ်စံတွေဘယ်လောက်အပ်ထားလဲဟုတ်လားပြီးရင်အိုးရုံးကျုံးမှာရှိတဲ့လူတွေကလည်းနိုင်ငံဘဏ္ဍာတွေဘယ်လောက်ရှိလဲဥပိုင်မှာဘယ်လောက်ရှိလဲဟုတ်လားတက်မတော့ budget ကြီးက
ဒီစစ်တပ်ရဲ့ဘတ်ဂျက်ကြီးကလွှတ်တော်မှာတင်နှောင်းထားတယ်ပေါ့နော်တင်နှောင်းထားတဲ့ဘတ်ဂျက်ကဥမာ 3,000 ထားပါ 8,000 မှာအားတို့တော်လှန်ရေးပြီးသွားတနေ့ကြလို့ရှိရင်မင်းတို့ဘယ်လောက်သုံးပြီးသွားလဲ 2,000 သုံးပြီးသွားဆိုရင် 9,000 ကျန်မယ်အဲ 9,000 ကဘယ်သူစီမှာလဲဘယ်ပန်းမှာလဲဘယ်လိုကနေပြန်တောင်းရမလဲဆိုတဲ့ဟာတွေကသူ့လူကြံခဲမှာရမှာနော်အဲ့တော့ငါတို့ကစနစ်ကိုပဲဖြိုးလို့ရမယ်လူအကုန်ဖြိုလို့မရဘူးဆိုတဲ့ဟာကိုပြောချင်တာပေါ့နော်စနစ်ဖြိုဖို့အတွက်ကတော့ဆက်ပြီးတော့အလုပ်လုပ်ရမယ်လူဖြိုဖို့အတွက်ကြတော့တစ်ခါလေးရရင်မင်းပြောလို့ပဲဘလုံးမဖြစ်နိုင်အကုန်တယောက်မကြံအောင်တော့ဘလုံးမလုပ်လို့မရဘူးအဲ့တော့ဟိုဘောဆိုတော့ညီလေးမေးတဲ့ထဲမှာနောက်မိကုန်းတစ်ခုကြံခဲ့တာပေါ့နော်ကြံခဲ့တာဘာလဲဆိုတော့ဒီဟိုတိုင်းစစ်တပ်နာရုပ်ပေါ့နော်ရာမခါကြီးကြဝါကြီးပေါ့နော်ကြဝရင်ဘလူတိုင်းစစ်တနာကြုံမျိုးတွေထပ်ပြီးတော့มาကြဆုံးမယ်ဆိုလို့ရှိရင်အဲမင်းအောင်နိုင်ကအရှုံးပေးနိုင်လောက်လဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ပေကုန်းလည်းတော်တော်ကောင်းတယ်ဘီဇလူးနေလည်းတော်တော်စိတ်ဝင်စားတဲ့အကောင်းနေလို့လည်းပြောလို့ရတာပေါ့နော်အဲဒါပေမဲ့ဒီစီဇန်မှာပဲဒီ BBN မှာပဲဟိုစကားတွေအများကြီးပြောခဲ့ဘူးတယ်ပေါ့နော်စကားတွေအများကြီးပြောခဲ့ဘူးတာမှာမှအန်ဒီအမျိုးသမီးကပြောရတယ်ကဟိုဟွာတဲ့ဟိုနောက်ရက်တွေတည်းကကျွန်တော်ကျွန်တော်စကားပြောဖို့အစီအစဉ်တွားအောင်မယ်ဆိုလို့ရှင်သူကဗာမေးရင်ပေါ့ပြောတဲ့စကားကိုရှိသေးရလားတဲ့အဲဟုတ်ဘူးမင်းအောင်လိုက်ရှိနေသေးတယ်ပြောတဲ့စကားရှိသေးတယ်ရှိသေးတယ်အဲ့လိုမျိုးပေါ့နော်မင်းအောင်လိုက်ရှိနေသေးတယ်ပြောတဲ့စကားရှိသေးရဆိုလိုပဲသူကတိုင်းစစ်လနာကျုပ်တစ်ခုရှိနေသေးဒီရွေးကတော့သူ့အတွက်ဟိုလုံလောက်သေးရဲ့အခြေအနေကောင်းသေးရဲ့လို့ပြောလို့ရတယ်ဗာဖြစ်လို့ဆိုတော့သူမှမထီသေးတာဟုတ်နော်အော်အရင်အန်ရီများတဲ့နေရာတွေဆိုရင်တော့ဘယ်နေရာဖြစ်မလဲဆိုတော့တောင်ဂူတို့နေရာမျိုးတပခါပေါ့နော်တောင်ပိုင်းနဲ့စစ်တနာကျုပ်ကအဲဒီတောင်ဂူမှာအခြေဆိုင်တယ်ပြီးရင်အလဲပိုင်းနဲ့စစ်တနာကျုပ်လပခါကမန္တလေးမှာအခြေဆိုင်တယ်ပြီးရင်ဒီဟိုဘောမကွေးဘက်မှာဆိုလို့ရှိရင်တက်မရှစ်ရှစ်တို့ပြီးပခုတ်ကူတက်မ101တို့ဒီလိုမျိုးတွေပေါ့နော်သူပတ်ချလဲပေါ့နော်ပြီးရင်နောက်ထပ်ဒီမလွယ်ဘောက်ကနေဝင်လို့ရတယ်မလွယ်ဘောက်ဆိုတာကဟိုဘောဟိုကျွန်တော်ဖြန့်လန်းလို့ပြောအောင်ပေါ့နော်ဖြန့်လန်းလို့နေရာမျိုးကနေလာလို့ရတာကဘယ်နေရာရှိမလဲဆိုတော့ပြီးကနေပြီးတော့မှဒီဟိုဟာဟိုပခုံးလမ်းကနေပြီးအုတ်တွင်းကိုလာလို့ရတဲ့လမ်းရှိရဲ့အဲ့လမ်းကနေဒီနေပြီးတော့ဟိုဖြတ်တယ်မယ်ဆိုလို့ရှိရင်နီးနီးလေးပေါ့နော်အဲ့ဒီနေရာလည်းရှိတယ်အဲ့တော့ဒီဒါကစားပြီးလို့နေရာမျိုးတို့တမ66လို့နေရာမျိုးတို့အဲဒီလိုမျိုးတွေပေါ့နော်အဓိကသူ့အနီးနားပေါ့နော်အဲသူ့ပတ်ဝန်းကျင်ပေါ့ပြီးရင်စကားက6အဲ့မှာနောက်ထပ်အရေးကြီးဆုံးနေရာဘာတွေထပ်လာမလဲဆိုတော့သူကရန်ကုန်မန္တလေးလမ်းဟောင်းလမ်းတစ်လမ်းဟောင်းထိန်းချုပ်လိုက်ပြီလမ်းတစ်ကိုပါထိန်းချုပ်လိုက်မယ်ဆိုလို့ရှိရင်သူဘလို့မှလှုပ်ရှားလို့မရတော့တဲ့အချိန်မျိုးကြလို့ရှိရင်သူကဟိုနည်းနည်းသူ့အတွက်နည်းနည်းလေးမျက်ခုံးလှုပ်ရမယ်အချိန်မျိုးရှိတယ်ပေါ့နော်ဒါတပိုင်းပေါ့နောက်တစ်ခုကဘာလဲဆိုတော့သူကအဲလက်ရှိဒီအောက်ခြေမှာပေါ့နော်အောက်ခြေမှာစစ်တိုက်နေတဲ့စစ်တီတွေပြီးရင်အဲဘိုးကြီးတွေဘုံမှုတွေအဲတည်ရင်မှုတွေဒုတည်ရင်မှုတွေတမမှုတွေတိုင်းမှုတွေကဘာနဲ့တူလဲဆိုတော့သူကဟိုကနဲ့တွက်တယ်ရေနဲ့တူတယ်ဒီစီစဉ်မှာတစ်ခါပြောခဲ့ပြီရေနဲ့တူတယ်အဲ့နေပြည်တော်ကြီးကဖွဲ့တွေကနေပြည်တော်ကလူတွေကဘာနဲ့တူငားနဲ့တူတယ်ငားနဲ့တူအော်ကိုရီးယားအဲ့အောက်ခြေကစစ်တိုက်နေတဲ့ရေကိုဒါအရင်ဆုံးခန်းအောင်လုပ်အဲ့ငါရေမရှိရင်ကူးလို့မရဘူးနုံထဲမှာဖတ်နဲ့ဟိုမိုးဟင်းပြောလို့ဟောတော့မှာတကောင်ချင်းလိုက်ကောက်ဖမ်းရုံပဲဆိုတဲ့ပုံစံမျိုးပေါ့အဲ့တော့ဘာရင်လုံးအောင်လဲဆိုမင်းအောင်လိုက်ကြောက်အောင်ဘာလုပ်အောင်လဲသူ့အောင်မှာလူမရှိအောင်လုပ်ရတယ်သူ့ကိုထောက်ခံတဲ့လူမရှိအောင်လုပ်ရတော့တိုင်းစစ်တနာကျုပ်14ခုရှိရဘူးဆိုလို့ရှိရင်ပေါ့နော်14ခုရှိတယ်14ခုမှာယာမဟာတစ်ခုကြောက်ပါ73ခုရှိအဲ့73ခုလုံးကြာဝိုင်းတော့မှာပဲသူ့ကိုထောက်ခံနေတဲ့သူ့အတွက်စစ်တိုက်ပေးနေတဲ့စစ်သားရှိနေဦးမယ်ဆိုရင်သူဆက်ပြီးအလုပ်လုပ်နေဦးမှာအဲ့တော့ကျန်တဲ့73ခုမကြရင်မကြပါစေသူ့ကိုထောက်ခံမဲ့လူပြိုလဲဝအောင်ကိုရအရင်လုပ်ရမယ်အဲ့အဲ့ဒါဆိုရင်တော့သူတမျိုးတစ်ပုံတော့ပြောင်းလဲသွားနိုင်တယ်လို့တော့ပြောလို့ရတာပေါ့နော်ဟိုကဟိုကျွန်တော်အမြင်ပေါ့လေဟုတ်ဟိုမြင်အောင်လိုက်နဲ့ဒီစစ်အုပ်စုကဘယ်လိုဟိုဟာဖြစ်နေလဲဆိုတော့ကျွန်တော်တို့ဒီဟိုတရှင်းလို့သွားတရိယာစင်သေးကောင်းသားမှာဟိုတဝဲဝဲလဲနေတဲ့ဟိုငကြီးပုံအဲ့ပုံစံမျိုးဖြစ်နေတာပေါ့နော်ဒါဘာသူတို့ကဟို
ပုံမှုကဟိုမင်းသားကြီးမလုံးမင်းသားမလုံးရဘာမှကြီးထိုးဖောင်းမလဲဆိုတော့ဟုတ်တယ်ဟိုပုံစံမျိုးနောက်ဒိတ်ဆုံးသွားနေတာပေါ့ဒါကျွန်တော်လေတက်ထဲမှာ CDM လောက်ခင်ရဆိုရင်ကပရိန်ပေါ့နော်ရာရှိဘိုးကြီးတယောက်ကပြောတာဒီရာရှိဖြစ်အောင်ကျွန်တော်အများကြီးရုန်းကန်ခဲ့ရတာပေါ့ကျွန်တော်မလဲနိုင်ဘူးဒါသူ DSA တက်တယ် DSA မှာမှဘုံတည့်ရတိုင်းတိုင်းကြီးရည်လေးရှိတယ်ကြီးရည်လေးမှလေပြက်ကိုရောက်အောင်လေအမြင်သူကအဲသူကအဲ့လိုစူးစမ်းခဲ့ရတယ်ပေါ့စူးစမ်းခဲ့ရတယ်ဆိုတော့ဒီသူကဘိုးကြီးပေါ့နော်ဒါသူ့ဘိုးကဒီဘိုးကြီးဘိုးကရောက်အောင်သူမနဲ့စူးစမ်းခဲ့ရတယ်ဒါကြောင့်သူမလဲနိုင်လဲနိုင်ဒါပေမဲ့အောက်ခြေစစ်တီတွေကိုတော့သူဘာပြောလဲဆိုတော့ခုနလမ်းဘေးကကလေးကဝပေါ့နော်ဒီကျွန်တော်တို့ PDF တွေကိုတော့ကလေးကဝအဲအဲ့ကောင်နေနေတော့မလဲနိုင်ကိုပြင်းမယ်ဆိုတော့ဒါตั้วမြင်လိုက်လို့ရှင်ဒီကပရိန်ဘဝတော်မှာဒီလိုဖြစ်နေတယ်ဆိုရင်သူရဲ့ခုနဟိုတူပုံမူကြီးဟုတ်တယ်မလားပုံမူကြီးပုံမူချုပ်ပုံချုပ်ပေါ့အဆင့်ဆင့်ကောင်းကြီးอ่ะဒီလိုမျိုးပဲဆက်ပြီးတော့မိုက်နေတော့ပဲပေါ့เนาะကမ်းမမြင်လမ်းမမြင်ပဲ ਨੇ သူတို့နိုင်နိုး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 နဲ့ဟိုခုနရှေ့မှာဘုံမူပြောခဲ့တယ်သူတို့ရဲ့ဒီစီးစိမ်ဥစ္စာကိုလည်းမစွန့်လွန့်နိုင်တဲ့အတွက်ကြောင့်ဒီကောင်ကြီးอ่ะကိတ်ဆုံးသွားနေတာကိုမြင်ရတာပေါ့ဟုတ်ဟုတ်အဲ့လိုဘုံမူရဲ့ဟိုပါပေါ့အဲကျွန်တော်တို့ဒါတည်ကျင်တာလေးလေးလေးမေးပြတာပေါ့เนาะပြီးတော့ဆရာကြီးပြောသလိုပဲဟိုတာမန်ပေါ့เนาะဆရာကြီးပြောတဲ့ဘူးအစ်စ်မဟုတ်ပါဘူးဟိုကျွန်တော်တို့တော့မှဒါတက်ထဲမှာဒါတင်တန်းသားကာလမှာပဲရှိသေးတယ်အဲအဲ့ဒီကာလမှာတော့မှဒါတင်တန်းသားပဲရှိသေးတယ်ဘာအရင်မှမကတ်သေးဘူးအဲ့ဒီအချိန်မှာတော့မှဟိုစီနီယာနေဂျူနီယာတို့တဲ့ဒါရုပ်တန်တွေကျွန်တော်ထွက်လာသေးတယ်အဲ့တော့ဒီလိုမျိုးဘာຢာတို့မှမရှိတဲ့ကာလမှာတော့မှဒီလိုမျိုးထိုးကြိတ်တဲ့ຢာဟိုပေါ့เนาะနည်းနည်းအာဏာမဲ့တယ်ပဲပြောပါအောင်เนาะအဲ့လိုလူတွေများရင်လက်ရှိဒါစစ်ဘုတ်ချုပ်တွေဆိုရင်တော့ဒါပြောဝယ်ရမှာရှိတော့ဘူးဟိုကျွန်တော်တို့အခုလက်ရှိဒါဘုံမူနဲ့ကျွန်တော်တို့လည်းပြောပြတဲ့ဥစ္စာဆိုရင်အဲကျွန်တော်ဘာ message ရလဲဆိုလို့ချင်းဒီကောင်တွေအဆုံးထိသွားမယ်ဆိုတာကျွန်တော်သိတယ်ဟုတ်တယ်အဲ့တော့ဒီကောင်တွေကိုနီလမောင်းဆောင်နဲ့ကျွန်တော်တို့ဒါရှင်းထောက်ရမှာဆိုတော့အသိပညာလေးကျွန်တော်ရလိုက်တယ်ဗျာဘာလို့ဆိုတော့ဒီကောင်တွေကဟိုကျွန်တော်တို့နှစ်ခွတော့ရှိတာဗောနော်အပိဓိရှင်းထုတ်လို့မရရင်တော့မှစနစ်ကိုတော့ခြေဖြတ်နိုင်မယ်ဆိုတော့ message လေးရရဗောနော်အဲအဲ့တော့ဘုံကအဲဆိုတော့ဒါကတော့ပြီးသွားပြီဗောနော်အဲ့တော့ဒါကျွန်တော်တို့အတွက်မိကုံးလေးပေါ့နော်အကျွန်တော်တို့မိကုံးလေးကဘုံမှုအရင်စားမိနိုင်ပါလားအဲကျွန်တော်ဒီတော်လန်ကြီးပြီးသွားရင် Federal Terminal ပေါ်လာလိမ့်မယ်အဲဘုံမှုနေနေအောင်အဲ့လို Federal Terminal တရက်ပေါ်ပေါက်လာလို့ရှိရင်အဲဝင်ပြီးတော့တာဝန်ထမ်းဆောင်မလားပေါ့နော်အဲအဲ့ဒါလေးကျွန်တော်သိချင်အဲ့ဒါကောင်းတာကောင်းတယ်အရင်ကောင်းတဲ့မိကုံးပေါ့နော်အဲ့တော့ဒီဟာနဲ့ပတ်သက်လို့ဟိုဖြည့်ပြားစကားကလည်းဟိုအများကြီးရောကြည်ကြေကြေပြဲ့မြန်ရင်တော့မရှိဘူးเนาะဘာဖြစ်လို့တော့ဟိုကြေကြေပြဲ့မြန်ထိထိရောက်ရောက်ပြောမယ်ဆိုလို့ရှင်တချို့ကသူတို့အပြစ်တင်တာလားဟောเนาะသူတို့အပြစ်မြင်တာလားဘာလားညာလားဆိုတော့ဟာတွေတချို့ကိစ္စတွေကြလဲတွားပြီးတော့တွေးပွဲရရှိနိုင်တယ်ဘောเนาะအဲ့တော့ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့ကျွန်တော်တို့အနာဂတ်ဒီနိုင်ငံတော်ကြီးပြန်လည်တည်ထောင်တဲ့ချိန်မှာကျွန်တော်တို့ကဥဒ္ဒေချက်တက်တဲ့ဘက်မှာဥဒ္ဒေချက်တက်တဲ့ဘက်မှာကျွန်တော်ကအုပ်ဖြစ်ဖြစ်မယ်ဆရာကြီးကအုပ်ဖြစ်ဖြစ်မယ်နောင်ရကအုပ်ဖြစ်ဖြစ်မယ်ကျွန်တော်ကတဲဖြစ်ဖြစ်မယ်ကျွန်တော်ကဘီဒမ်ဖြစ်ဖြစ်မယ်တခုခုပေါ့နော်ပြန်လဲတီထောင်တဲ့အချိန်မှာကျွန်တော်တို့အဲ့နိုင်ငံကိုကာကွယ်မယ်အပြင်နိုင်ငံကောင်းရာပေါင်းချိုးလုံးမယ်နိုင်ငံကြီးတခုကျွန်တော်ဘောကြီးတခုထူထောင်ရမှာပေါ့ထူထောင်တဲ့အချိန်မှာကျွန်တော်တို့ကတနေရာရာမှာတော့အတုံးဝင်နေတယ်ဒါပေမဲ့အဲ့အတုံးဝင်မှာကျွန်တော်ကိုကျွန်တော်ပဲရင်တော့ပြောတယ်ကျွန်တော်အိုကေအုတ်တချက်ပဲထားပါတယ်အုတ်တချက်အဲ့နိုင်ငံရောကောက်ွက်တဲ့ဟောကြီးတိဆောက်တဲ့အချိန်မှာအဲ့ကျွန်တော်ဆိုတဲ့အုတ်တချက်ကိုအဲ့ဟောထဲမှာမထည့်ရင်လည်းဒါကတော့မထည့်တဲ့လူရဲ့သဘောပဲလို့ပြောလို့ရအောင်ပေါ့နော်ပြောလို့ရမယ်ပြီးရင်ကျွန်တော်အဲ့တချို့ဆိုလို့ရှိရင်ကျွန်တော်နေတွေမှာနေကြတယ်ပေါ့နော်နေတွေရက်ွက်တွေပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဟိုနေမြို့တွေမှာဆိုလို့ရှိရင်အိမ်ထဲဝင်လို့ရှိရင်တို့ကဟိုအင်းကမိုးတွင်းမဲ့ဆိုလို့ရှိရင်ရေဝင်တယ်လေခြံဝင်းတဲ့ရေဝင်တော့ဘာလို့ဆိုတော့အုတ်ဒီကလေးနှလုံးဒီကိုသူကဟိုခြေလန်းတလှမ်းလာမှာလမ်းလေးခင်းညခင်းပြီးတော့မှအိမ်ကိုလိုချင်တဲ့အိမ်ဘောက်ဝါထိရောက်အောင်လို့အဲဟိုဖြစ်ကြတယ်တော့ခင်းညတယ်ဒါကတော့အဲခြေလန်းပြီးဝင်တဲ့လူဥပမာဆိုင်ကနေဝင်တဲ့လူဆိုလို့ရှိရင်လေသူကဆိုင်ကသွားလမ်းလေးတလှမ်းဒါအုတ်ဒီကလေးတွေခင်းညတယ်ဒါနဲ့ဝင်တဲ့လူဆိုလို့ရှိရင်လေကားဘိန်းနှစ်ဘိန်းရာအဲ့တော့အုံနီကခင်းကြတယ်ပေါ့နော်ခင်းပြီးတော့မှကားမောင်းဝင်တယ်ဆိုင်ငယ်မောင်းဝင်တယ်လမ်းလျှောက်ဝင်တယ်အဲ့တော့အဲ့ဒီအုံနီခဲကနိုင်ငံမှာသွားတုံးရင်တော့ဟောတစ်ခုဖြစ်မယ်ဒါပေမဲ့လမ်းခင်းမှုတုံးရင်တော့လမ်းခင်းတဲ့အတွက်ပဲဖြစ်မယ်နော်အဲ့ဒီမှာသူများကိုပြစ်ဖို့
ရန်ဖြစ်တဲ့အချိန်မှာအဲဒီအုံဒီကဆွဲပြီးတော့မှလမ်းပြေလို့နောက်စီကိုလမ်းပြေတော့နှထင်းကိုရိုက်တာလို့လုံနိုင်မယ်ဆိုလို့ရှိရင်လေအဲ့ဒီအုံဒီကအဲ့ဒီနေရာမှာအတုံးဝင်မယ်ပေါ့နော်တခုခုပေါ့ဒါမှမဟုတ်ဖုခွဲပြီးတော့မှညကြီးချင်းနဲ့ထဲတာတို့ဟောတယ်မှာမြေနှိမ့်တဲ့နေရာတို့ရေဝတ်တဲ့နေရာတို့ကိုတောက်ထူထောင်ပြီးတော့မှခင်းလိုက်မယ်ဆိုလို့ရှိရင်အဲ့တော့အတုံးချတဲ့လူပေါ်မှာပဲမူတည်တယ်လို့ဖြည့်ကျင်တာပေါ့နော်အဲ့တော့ကျွန်တော်တို့အုတ်ရှက်တဲတဲ့ပွင့်မှာပဲဖက်ဒရယ်တမ်းတော်ကကျွန်တော်တို့ကဘာကောင်းကြီးမှလည်းမဟုတ်ဘူးဘာမှလည်းမဟုတ်ဘူးကျွန်တော်တို့သုံးမဲ့နေရာပဲမူတည်ကျွန်တော်တို့ကအသုံးချခံရတဲ့လူတွေမဟုတ်ပါဘူးကျွန်တော်တို့ဘလို့အသုံးချမလဲဆိုတာပဲကျွန်တော်တို့ကဆောင်းညောင်းနေတဲ့လူတွေပါလို့တနောင်ရိုးမေးတဲ့အမေကိုအဲ့လိုကြီးပြောကျင်တာပေါ့နော်ဟုတ်ဒါဟိုကျွန်တော်အမြင်ပေါ့လေဒါကတော့ပြည်သူတွေဘုံကပြောနေကြပါတော့လေတက်မှာခုနကလို့ပိုင်လော့တကယ်လို့ဒီ federal တက်မတော်စီလံပိုက်လော့တွေမရှိဘူးလားဗာညာတချို့ကစိုးရင်ကြတာပေါ့ဒါပေမဲ့အဲ့ဒါကိုလည်းမစိုးရင်စိတ်ကျင်ဘာကြောင့်မစိုးရင်စိတ်ကျင်လဲဆိုတော့ဒီခေတ်မှာကဘာပေါ်မှာခုနလိုကိုပြည်သူလက်ထဲဟိုတာအာဏာရသွားကြည့်လိုက်ဒီထက်ကောင်းတာတဲ့အခုလက်ရှိဒီထက်မှာရှိတဲ့ပိုက်လော့တွေတဲ့ကောင်းတဲ့ဒီတခြားနိုင်ငံတွေကနေပြီးတော့လိပြတယ်ငားပြီးတော့ဟုတ်တယ်နဲ့ငါပြီးတော့တင်ခိုင်းလို့ရတယ်ပေါ့နော်။နောက်မျိုးဆက်တက်တို့ခုနကလို့ရှမ်းမင်းကလေမောင်းချင်တာမောင်းချင်လဲဆိုရင်လဲဟုတ်တယ်မလား။ဟိုရှမ်းမင်းကိုတင်ပေးလို့ရတယ်ပေါ့နော်။ဒါဟိုကြီးအတွက်လဲစိုးရိမ်ကြရမလို့။နောက်တစ်ခုကဟိုဒီကျွန်တော်တို့အတွက်ခုနကပုံမှုရှိမှပြောသလိုလိုအပ်မယ်ဆိုရင်ကျွန်တော်တို့ကတာဝန်ထမ်းဆောင်မှုအတင်ပဲ။မလိုအပ်ဘူးဆိုရင်လဲကျွန်တော်တို့ကဟိုလမ်းမခင်ခင်အဲ့လေလိုပဲဖြစ်ဖြစ်ပေါ့နော်လမ်းမကက်ကက်ပေါ့နော်ကျွန်တော်တို့ကတော့ဟုတ်တယ်ဟုတ်ဒီပြည်သူဥဆောင်တဲ့အစိုးရပေါ့နော်တကယ်ဖက်ဒရယ်တကယ်နိုင်ငံတော်တည်ဆောက်မယ်ဆိုရင်လေဟိုလိုအပ်မယ်ဆိုရင်တော့ကျွန်တော်တို့ဒီအုတ်တစ်ချက်တဲတပွင့်အနေနဲ့ပေါ့နော်ပါဝင်ခွင့်ရမယ်ဆိုရင်လေပါဝင်အောင်ပါပေါ့